1900มัทละสีมัทละสีสนีนิยังมิวอาจารย์นิลังตามนิบิมานอมาจนรู้เสร็จสิจิงเนี่ยโอกาสที่จะนาเป็นนั้นที่นี่สัตว์เป็นประโยชน์พุทธะมาว่าแล้วที่เป็นนั้นมาแล้วพี่ตอนนั้นกูเจียสวาแต่ยาวเทเลยทำไมไม่สวยเลยอันยาจีป่าวอะไรพี่ว่าที่ปั้มมาสัตว์เป็นเจเลยทำไมไม่สวยเลยป่าวอะไรอันนั้นแล้วจนรู้ที่อุชานิจะติตยาจินเนาะอุชานิจะปัญญาแยกๆอธิเบยตบอปอกนาเลผู้ด้วยตนรู้อกุลุสนีเนตะนิงนวยนี่ตนายีสีบ่เนาะตินจามูอ่ะตนายีพี่เรามาตนรู้นายีเวตตยาไถมาบ่เนาะไอ้เหรอကျွန်တော်တို့ဒီဘုရားရှင်တို့ဘုရားရဲ့တရားတော်များကိုသိအောင်နားလည်အောင်ကျွန်တော်တို့ကြိုးစားပြီးတော့ဆောင်ရွက်အဲ့ဒီနေရာမှာတော့အဓိကကကျွန်တော်တို့ဒေသနာတော်များကိုလေ့လာရတဲ့အခါပါဠိဘာသာနဲ့ရေးထားတဲ့စာပေများကတစ်ဆင့်မြန်မာဘာသာပြောင်းပြီးတော့လိလာကြတော့ဒီပါဠိစကားလုံးများနဲ့ပတ်သက်ပြီးခက်ခဲတာတွေရှိအဲ့ဒါတွေလည်းတတ်နိုင်ရမယ်နားလည်သဘောပေါက်အောင်ကျွန်တော်တို့ကဒီရှင်းလင်းပြမှာပြီးတော့လည်းပဲအခုခေတ်အခါမှာထုံးကားနေတဲ့ပညာရမများနဲ့ဒေသနာမှပါတဲ့စကားရမြားနိုင်ခြင်းပြီးတော့သဘောပေါက်အောင်နားလည်အောင်လည်းပြောမှာပါအဓိကအချက်ကတော့ကျွန်တော်တို့အခုသင်ကြားပေးနေတဲ့သဘောတဘာဝများကကျွန်တော်တို့တရားအားထုတ်တဲ့နေရာမှာအခြေခံဖြစ်ဖို့အတွက်သင်ကြားခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒေသနာတော်မှာပါတဲ့เจวุฒิเนี่ยธรรมเทศนาเมียโหเราတို့အတွက်အတွက်ဒီတရားအားထုတ်ရမှာအရေးပါအရာရောက်တဲ့အပိုင်းအများကိုသာဖြင့်ကျွန်တော်တို့လေ့လာနိုင်ပါတယ်ရက်ကလည်းနှဲပါတယ်အချိန်ကလည်းနှဲပါတယ်ဒီလိုတပတ်စီတပတ်စီသင်ကြားလာခဲ့ပြီမယ်လို့ဒီနိုင်ပေါင်း20လောက်နဲ့ပြေဆုံးအောင်ပြင်ဖို့ခရင်ပါဘုသောလဲတတ်နိုင်လည်းမျှနားလည်အောင်သဘောပေါက်အောင်ကျွန်တော်တို့ကြိုးစားပါတယ်အဲ့တော့အဓိကရည်ရွယ်ချက်ကတော့တရားများအထုံမဲ့ပုဂ္ဂိုလ်များယောဂီများအတွေ့အခြေခံသဘာဝတရားများကိုသိနာလည်ပြီးတော့အထုံနိုင်အောင်ကျွန်တော်တို့လေ့လာခြင်းဖြစ်ပါတယ်အဲ့တော့ဒီကိစ္စမှာအလုံးသိထားကြပြီလားအတိုင်းပေါ့လေကျွန်တော်တို့ရဲ့ဒေသနာမှာပါတဲ့အကြောင်းအရာလေးအကြောင်းအရာလေးတွေဟာဒီမြန်မာလူတုံးနှုတ်နေတဲ့မြမဝေါ်ဟာရဒီမှာကိုမူလပါဠိစကားတွေနော်ပါဠိစကားကိုတိုက်ရိုက်ထည့်သွင်းပြီးသုံးတာလည်းရှိတယ်ပါဠိအတန်တွဲကိုမြန်မာစံပြောင်းပြီးတော့သုံးထားတာလေးတွေလည်းရှိတယ်အဲ့ဒီအကြောင်းအရာလေးတွေထဲမှာအရေးပါတဲ့စကားလုံးများမြန်မာစကားမြန်မာဝေါ်ဟာရပြောင်းထားတဲ့ဟာပဲဖြစ်ဖြစ်ပြီးတော့ဒီပါဠိစကားရင်းကိုပဲဖြစ်ဖြစ်သုံးဆွဲထားတဲ့ဟာကိုကျွန်တော်တို့ကဒီနားလည်အောင်သဘောပေါက်အောင်ရှင်းပြမှာပါအဲ့တော့အဓိကအားဖြင့်ကျွန်တော်တို့လူတယောက်အနေနဲ့เจตนาบาเจตนามาป่าได้สกาลงนี่เนาะไอ้นี่โหเจตนามาป่าได้สกาลงนี่มาเด้เราถัดตะเล้เล้ต้องนี่ล่ะถัดตะเล้เล้ต้องนี่ได้สกาลงนี่
ဆိုတဲ့စကားလုံးဟာပါဠိလိုလည်းပဲဘဝဟုတ်ကဲ့လားမြန်မာစကားလုံးနဲ့လည်းပဲဘဝဆိုတာ၃ပါးအဲ့ဒီစကားလုံးเนาะကျွန်တော်တို့အတိတ်ပဲပေါက်အောင်เนาะဘဝဆိုတဲ့စကားဟာကျွန်တော်တို့နားလည်တဲ့လောက်တော့ရှိပါတယ်သို့တော်လည်းပဲဒေသနာမှရှင်းပြထားတဲ့တဘာဝတရားတွေအဲ့ဒီတဘာဝတရားတွေထဲမှာဘဝဤအတိတ်ပဲဘဝဆိုသောစကားလုံးဤအတိတ်ပဲရဲ့ဘဝဤအတိတ်ပဲရဲ့နှစ်ခုနော်ဘာနဲ့ဘာနဲ့နော်ဘဝဆိုတော့စကားလုံးဤအတိတ်ပဲဒါတမျိုးနော်ပြီးတော့ပါတယ်နော်ဘဝဆိုတဲ့တဘာဝကိုသိအောင်နားလည်အောင်လောက်ရတာကတမျိုးဟုတ်ပါလားအဲ့တော့ကျွန်တော်တို့မြန်မာများကိုယ်တိုင်ကမြန်မာစကားဖြစ်လာတဲ့အခါကျတော့ဘဝနဲ့ပတ်သက်လို့လူဘဝနတ်ဘဝနော်စသည်ဖြင့်တိရစ္ဆာန်ဘဝအဲ့လိုလေ၃ပါးဟုတ်ဘူးလားနောက်ပြီးတော့ကျွန်တော်တို့လူမှားလည်းပဲလူဖြစ်လာတဲ့အခါကြတော့လူတို့ဤအဆင့်ကိုလိုက်၍ဘဝအမျိုးမျိုးသုံးပါတယ်နော်အမောင်ဒီကုံတွေရဲ့ဘဝနော်အစိုးရအရာကြီးရဲ့ဘဝဒီလိုစသည်မျိုးဖြင့်မိမိတို့ဤအဖြစ်အနေထားအလိုက်ဘဝဆိုသောစကားကိုလည်းပဲသုံးပါနော်ဒေသနာမှာအဲ့ဒီဘဝဆိုတဲ့စကားကိုသုံးတဲ့အခါကြတော့တဲ့ရိုးရိုးအခုပြောနေတဲ့ပါတယ်နော်လူဘဝနတ်ဘဝတရိစ္ဆာန်ဘဝဆိုတဲ့စကားလဲသုံးပါတယ်သို့တော်ဘဝဆိုတဲ့စကားကိုအဲ့ဒီလူစကားလုံးဤအတိတ်ပဲနော်စကားလုံးဤအတိတ်ပဲတက်တက်နားလေယုံနေမကဘူးဘာပါလို့လာတော့ဒေသနာမှာရှင်းလင်းဖော်ပြထားသောဘဝဆိုသောစကားလုံးဤအ내အတိတ်ပဲเนาะသိဖို့နားလည်ဖို့လိုလာရဲ့เนาะအဲ့ဒီတော့ကျွန်တော်တို့ဒေသနာမှာပါတဲ့ဘဝဆိုသောစကားမှာဘဝဆိုတာဟာတုံးနေပြီမယ်လို့ဘာလို့ဘဝခေါ်ရလဲလို့မြည်တဲ့အခါကြတော့ဒေသနာပါအဖြေကိုတိတိကျကျပိုင်းပိုင်းခြားခြားသိထားဖို့လိုလာနော်ဘဝဆိုတာဟာဒေသနာမှပေါ်ပြထားတဲ့အတိတ်ပဲကဘဝဆိုတာဟာတခြားမဟုတ်ဘဝဆိုတာပါလေအလုတ်ဟုတ်ကဲ့လားဘဝဆိုတာဟာလူတိုင်းလူတိုင်းပါလုံနေရတာနော်အလုံလုံနေရတယ်အဲ့ဒီလုံနေတဲ့အလုတ်ကြီးအနေအထားကိုဘာခေါ်တာနော်ဘဝဟုတ်ကဲ့လားအဲ့တော့အဲ့ဒီလိုအလုတ်ဘယ်နှမျိုးလုံနိုင်လုံလူတို့ဤသတ်မှတ်ထားသောဝေါ်ဟာရနဲ့ပြောရင်အလုတ်ဆိုသောစကားထဲမှာအလုံးကျဲဝုန်းနေသို့တော့ဒေသနာကလူရင်းကိုပြောတယ်နော်ဘာလို့ပြောလို့ဆိုလို့ရှိရင်ဘာအလုပ်လုပ်တော့စိတ်နဲ့အလုပ်လုပ်တော့စိတ်အလုပ်ပြီးရပါတယ်တော့နှုတ်နဲ့အလုပ်လုပ်တော့ပါတယ်တော့နှုတ်အလုပ်ပြီးတော့ကိုယ်နဲ့အလုပ်လုပ်ပြန်ကိုယ်အလုပ်၃မျိုးအဲ့ဒီဟာမှာအခုဒီအလုတ်ဆိုတာကိုပါဠိလိုပြောတော့ပါတယ်နော်ကမ္မအဲ့တော့အဲ့ဒီကမ္မမှာစိတ်အလုတ်လုပ်တဲ့ဟာကိုပါဠိရပါတယ်နော်မနောကမ္မနှုတ်အလုတ်လုပ်တာဝစီကမ္မကိုယ်နဲ့အလုတ်လုပ်တာကိုကာယကမ္မဟုတ်ကဲ့လားအဲ့ဒီအလုတ်၃မျိုးလုပ်နေတာကိုပဲအလုတ်ခေါ်တာနော်ဘဝအလုတ်၃မျိုးလုတ်နေတာကိုပဲခေါ်တာနော်ဘဝအဲ့ဒါဟာဗုဒ္ဓဒေသနာမှာပါတဲ့
ဘဝဆိုတာကိုရှင်းလင်းဖော်ပြချက်ဟုတ်ကဲ့လားဘဝဟာပါတယ်လို့အလုတ်တွေလုတ်နေတာကိုဘဝခေါ်တယ်ဘယ်နှမျိုးလုတ်ရတော့သုံးမျိုးဘာတွေပါလေလုတ်လို့နှုတ်နဲ့လုတ်တယ်ကိုယ်နဲ့လုတ်တယ်ပြီးတော့အဓိကပါတယ်လို့စိတ်နဲ့လုတ်တယ်ဟုတ်ပါလားအဲ့တော့အဲ့ဒီသုံးမျိုးအလုတ်လုတ်နေတဲ့ဟာကိုဘယ်လိုခေါ်တော့ကမ္မအဲ့ဒီကမ္မနဲ့ဗာနဲ့ဆက်နေလို့ဘဝနဲ့ဆက်နေတယ်အဲ့ဒီတော့ဘယ်လိုခေါ်သေးလို့ကမ္မဘဝဘဝကိုဘယ်လိုပြောလိုက်တာလို့ကမ္မဘဝအလုံးလုံးနေရတဲ့ဘဝဟုတ်ကဲ့လားအဲ့ဒါဟာဒေသနာမှပါသောအဓိပ္ပာယ်ဟုတ်ကဲ့လားဒါဟာအဓိပ္ပာယ်ဘာရဲ့အဓိပ္ပာယ်လို့ဘဝဤအဓိပ္ပာယ်ဘဝအကြောင်းကိုစဉ်းစားမယ်ဆိုရင်ဘာတွေပါရမှာလဲအလုတ်ပါအဲ့ဒီအလုတ်ဘယ်နှမျိုးရှိရောသုံးမျိုးရှိတယ်အဲ့ဒီသုံးမျိုးနဲ့ဘာအလုတ်လုံတော့ဘဝအလုတ်လုံတယ်အဲ့ဒီဘဝအလုတ်လုံတော့ဘာခေါ်လို့ကမ္မဘဝဟုတ်ကဲ့လားအဲ့ဒီသဘောသဘာဝများကိုသိသိချာချာနှလုံးသွင်းတတ်စင်ကြင်တတ်လာပြီဆိုရင်ဒေသနာမှပါပြီစကားလုံးတို့ဤအဓိပ္ပာယ်ကိုသဘောပေါက်နားလည်လားအခြေခံပါသိမှာအဲ့တော့ဆိုလိုတာကဒီအကြောင်းအရာလေးတွေကိုပဲကျွန်တော်တို့ကတစ်ခုနဲ့တစ်ခုဆက်ဆက်ပြီးတော့စဉ်းစားဓာတ်အောင်စဉ်းကျင်ဓာတ်အောင်ဒီစကားလုံးလေးတွေကိုပဲသူ့ရဲ့လိုရင်းအချက်ကလေးတွေကိုသိဖို့ဟုတ်ကဲ့လားအဲ့တော့ဒီဘဝဆိုတဲ့စကားလုံးနဲ့ပတ်သက်လာတဲ့အခါတဲ့လူတိုင်းလူတိုင်းဤဘဝဟာဗာနဲ့တည်ဆောက်ထားတာရောအလုံးနဲ့တည်ဆောက်ထားတာအဲ့ဒီအလုတ်ကဘယ်နှမျိုးရော၃မျိုးဘာရဲ့ဘာရဲ့ရောစိတ်နဲ့လုတ်တဲ့အလုတ်နှုတ်နဲ့လုတ်တဲ့အလုတ်ပြီးတော့ကိုယ်နဲ့လုတ်တဲ့အလုတ်ဒီ၃မျိုးနဲ့ပဲဘာကိုတည်ဆောက်ထားတာရောဘဝကိုတိဆောက်တယ်အဲ့ဒီလိုအလုံးနဲ့တိဆောက်ထားတဲ့ဘဝကိုဘာခေါ်လဲကမ္မဘဝအဲ့တော့အဲ့ဒါဟာကျွန်တော်တို့ရဲ့အခြေခံအားဖြင့်သိရမယ်ပါတယ်လို့ဘဝဤအဓိပ္ပာယ်ပြန်ဆိုရက်အဲ့တော့ဒီကိစ္စမှားတဲ့အရေးကြီးတဲ့အချက်ကကျွန်တော်တို့ရဲ့အလုံးမှာနှုတ်နဲ့လုတ်တဲ့အလုတ်ပဲဖြစ်ဖြစ်ကိုယ်နဲ့လုတ်တဲ့အလုတ်ပဲဖြစ်ဖြစ်အဲ့ဒီအလုတ်တွေကိုယ်အလုတ်နှုတ်အလုတ်နှစ်မျိုးစလုံးကိုဘာကဥဆောင်နော်စိတ်ကဥဆောင်နေဟုတ်ကဲ့လားအဲ့ဒီသဘောလေးကိုစဉ်းစားရနော်ကိုယ်နဲ့လုတ်တာပဲဖြစ်ဖြစ်နှုတ်နဲ့လုတ်တာပဲဖြစ်ဖြစ်ဥဆောင်သူကဘယ်လိုလဲစိတ်အဲ့ဒီစိတ်ဆိုတဲ့စိတ်ကလေးပါတယ်တော့မနောအဲ့ဒီမနောကိုတဲ့အပြည့်အစုံခေါ်လိုက်တော့ပါတယ်တော့မနောဝိညာဉ်မနောဝိညာဉ်ကဥဆောင်ပြီးတော့ကာယကံမှုဝစီကံမှုနှုတ်အလုတ်ကိုယ်အလုတ်များကိုဆောင်ရွက်ကြတယ်အဲ့ဒီတော့ဟောဒီမနောဝိညာဉ်လေးနော်ဥဆောင်မှစိတ်ဥဆောင်မှဘာထွက်လာတာလဲစကားလုံးนี่ထွက်လာဒါကိုဘာခေါ်လို့ဝစီကမ္မအခုလို့စာတွေရေးနေတာပါတယ်နော်ကာယကမ္မပြောနေတာတွေကဝစီကမ္မဒီနှစ်ခုစလုံးဘယ်သူကဥဆောင်တာနော်မနောဝိညာဉ်ခေါ်တော့စိတ်ကဟုတ်ပြီနော်အဲ့ဒီသဘောလေးတွေကိုပြည့်ပြည့်ချာချာစဉ်းစားရပြောလိုက်တဲ့အခါငါပြောခြင်းလို့ပြောလိုက်တာပဲလှုပ်လိုက်တဲ့အခါငါလှုပ်ခြင်းလို့လှုပ်လိုက်တာပဲလို့ဆိုတဲ့အသိမျိုးကကလေးဘဝကသိကြတာဟုတ်ကဲ့လားကလေးဘဝကဘယ်လိုသိကြတာလဲပြောရင်လေငါပြောခြင်းလို့ပြောလိုက်တာလှုပ်ရင်လေငါလှုပ်ခြင်းလို့လှုပ်တာလို့သိကြတာအဲ့ဒီကလေးတုန်းကသိရဲ့အတိမျိုးနဲ့အခုခွဲကြမ်းစိတ်ဖြာ၍ပြီးတော့အတိနှစ်ခုမတူဘူးဟုတ်ကဲ့လားအခု
ဟောဒီပြောနေတာပဲဖြစ်ဖြစ်ရေးနေတာပဲဖြစ်ဖြစ်ဘယ်သူဥဆောင်လို့လို့စိတ်ကဥဆောင်လို့အဲ့ဒီဥဆောင်တဲ့စိတ်ကိုပါဠိလိုပဲလို့ခေါ်ဦးမနောဝိညာဉ်အဲ့ဒီမနောဝိညာဉ်ကဘာလုပ်တာတော့အလုံးလုံးတာမနောဝိညာဉ်ကအလုံးလုံးလို့သူ့ကိုတော့ဘယ်လိုနာမည်ပေးတော့မနောကမ္မမနောကမ္မဖြစ်အောင်အလုံးလုံးတဲ့စိတ်ဟုတ်ကြလားအဲ့ဒါကိုပါခေါ်တော့မနောဝိညာဉ်အဲဒီသဘောလေးတွေသူ့နာမည်နဲ့သူကြိုက်အောင်နော်စဉ်းစားတတ်အောင်အဲ့တော့ကောင်းပြီဟောဒီစိတ်ဆိုတော့စိတ်စိတ်လို့ပြောတော့အဲ့ဒီမနောဝိညာဉ်မနောဝိညာဉ်ဟာနော်မနောဝိညာဉ်ဟာဘုသူ့ကိုဥဆောင်နော်ပြောမှုစကားလုံးတွေထွက်လာအောင်ဥဆောင်နေရေးမှုပေါ်လာအောင်ဥဆောင်နေဟုတ်ကဲ့အဲ့ဒီဟာလေးကိုတိတိကျကျပြန်ပြီးတော့ဟောဒီစိတ်ကလေးကိုပဲနော်မနောကမ္မလို့ခေါ်တဲ့အလုံးလုံးနေတဲ့စိတ်ကလေးကိုတစ်ဆင့်ပြက်ပြီးတော့စဉ်းစားဘာအကြောင်းကိုစဉ်းစားမှာတော့မနောကမ္မခေါ်တော့စိတ်အလုံးလုံးပုံကိုမလုပ်ရမှာနော်စဉ်းစားရမယ်နော်အဲ့ဒီမှာဣတိချာချာစဉ်းစားကြည့်စိတ်ပြီးအဲ့ဒီလိုမနောဝိညာဉ်ကနေပြီးတော့ခိုင်းလို့ဝစီကမ္မတွေကာယကမ္မတွေပေါ်လာတယ်ဆိုတဲ့နေရာမှာဘာပါတယ်စိတ်แท้มาบาปาละเลยบาปาเลยไม่ป่าวล่ะป่าเลยถูกกะล่ะสิทธิ์โซเรสิทธิ์หามโนกรรมก็ไต่ต้วนลุวสีกรรมกายกรรมนี่ผิดนี่รอไอ้นี่มโนกรรมเนี่ยมาบาปาเลยอาถุหุป่าเลยဟုတ်ကဲ့လားအဲ့ဒါလေးတွေဟာတိတိချာချာစဉ်းစားဖို့ဘုရားရှင်ကပေးထားတာဟုတ်ကဲ့လားစိတ်ဟာအလုံးလုံးရင်ဘာပါလဲအာထုံမှုအာထုံမှုအဲ့ဒီအာထုံမှုဆိုတဲ့သဘောလေးကိုတိချာစဉ်းစားနော်စိတ်ကအာထုံမှဖြစ်တာအာမထုံရင်ဖြစ်လားမဖြစ်ဘူးအထုံမပါပေါ်လာမနောကမ္မမနောကမ္မဥဆောင်မဝစီကမ္မကာယကမ္မဖွဲ့ပေါ်လာတာဟုတ်ပြီအဲ့ဒီသဘောလေးကိုသိချာတဆင့်ပြီးတဆင့်စဉ်းစားရဘာဖြစ်လို့လုံးဆိုတော့ဒီဘုရားရှင်ဤဒေသနာဟာအခြေခံအားဖြင့်ဘာလို့သင်ပေးနေတာလဲစဉ်းစားဓာတ်စဉ်းကျင်ဓာတ်ဟောသင်ပေးတာဟုတ်ကဲ့လားစင်္စာဓာတ်စင်ကျင်ဓာတ်ကောင်းစင်္စာနီးပညာသင်ပေးရဟုတ်ကဲ့လားအခုတဆင့်ပြီးတဆင့်ဘယ်လိုစင်္စာရမယ်ဆိုတာကိုစကားလုံးတစ်လုံးကတစ်လုံးပြောင်းသွားတိုင်းအတိတ်ပဲပြောင်းသွားတာကိုသိရမယ်ပြောင်းသွားတဲ့အတိတ်ပဲကိုနားလည်ရမယ်ပြီးတော့စကားလုံးတစ်ခုနှင့်တစ်ခုဆက်သွဲနေပုံကိုသိရမယ်ပြီးတော့မှအဲ့ဒီစကားလုံးတွေကထောပြတော့အတိတ်ပဲများတစ်ခုနဲ့တစ်ခုဆက်သွဲနေတာကိုသိရမယ်ဟုတ်ကဲ့အရေးကြီးတာကအတိတ်ပဲပောက်ဖို့တစ်ခုနဲ့တစ်ခုအတိတ်ပဲပါပါဘယ်လိုဆက်သွဲနေတာကိုဉာဏ်ကရောက်အောင်စဉ်းစားရမယ်ကိုယ်ပိုင်ဉာဏ်ကိုသုံးရမယ်အခုကိုယ်ပိုင်ဉာဏ်ကိုသုံးနည်းဟုတ်ကဲ့အခုသိတာကစိတ်နဲ့လုံနေတော့အလုံးမှစိတ်တွင်ပါပါလို့အထုံမှုပါရဲ့ဟုတ်ကဲ့စိတ်ကပထမအဦးဆုံးပါလို့ရတာလို့အာထုံရနော်အဲ့ဒီအာထုံတဲ့သဘောတဘာဝလေးဟာဘယ်ထဲမှပါတာရောစိတ်ထဲမှဟုတ်ကဲ့စိတ်ထဲမှပါပါတယ်အာထုံတဲ့သဘာဝတရားပါတယ်
เนาะไอ้ด่ารู้สิ้นซาอย่างใส่เท่มาใส่กะอลกาขึ้นดําหมูบาปาลุรู้อาทุหมูปาลุถูกกะมโนกรรมมาผิดไอ้นี่อาทุหมูสู่ได้ตบาวะนี้ปาลีโหลมาขอเลยศีลนะถูกกะไอ้นี่ย่อเตเตชาจะစဉ်းစားရမယ်အချက်ကမိမိတို့မြန်မာစကားထဲမှာပါဝင်နေတဲ့စေရနာဆိုတဲ့စကားလုံးမြန်မာတို့တုံးနေတဲ့စေရနာဆိုတဲ့စကားလုံးနှင့်အခုခွဲပြန်စိတ်ဖြာပြီးတော့ကြည့်တဲ့အခါမှာစေရနာဆိုတဲ့စကားလုံးဤတဘာဝအတိတ်ပဲပါတယ်နော်ဘယ်သူအားထုတ်အောင်လုပ်ပြရအောင်စိတ်ကအာထုအောင်စိတ်ကအလုံးလုံးအောင်ဘယ်သူကလုပ်ပေးတာရောစေရနာကအလုံးလုံးပေးတာဟုတ်ကဲ့အဲ့ဒီမှာခွဲပြန်ရမယ်အကြောင်းလေးကမိယိုးဖလားတုံးလာတဲ့စကားမှာငါကစေရနာနဲ့လုပ်တာပဲဟုတ်ကဲ့ဒီလိုပြောပါလေဒါဟာကိုယ်တုံးနေကြဖြစ်တဲ့စကားဘယ်လိုပြောတာရောကောင်းသောစေရနာနဲ့လုပ်တာဟုတ်ကဲ့ငါစေရနာနဲ့လုပ်တယ်လို့ပြောတာဘာနဲ့လုပ်တာရောကောင်းသောစေရနာနဲ့လုတ်တာပြောသို့တော့စေရနာဆိုတော့စကားလုံးဟာအထုံမှုကိုလာပြောတယ်အဲ့ဒီတော့စေရနာနဲ့လုတ်တယ်ဆိုတိုင်းကောင်းတာလည်းဖြစ်တယ်လို့မကောင်းတာလည်းဖြစ်တယ်ဟုတ်ကဲ့အဲ့ဒီသဘောကိုပိုင်ပိုင်ခြားကြသိရမိမိတို့သုံးနေသောစကားလုံးနှင့်ဒေသနာတွင်ပေါ်ပြထားသောအဓိပ္ပာယ်ကိုရအောင်နော်အဲ့တော့အခုစေတနာဆိုတဲ့ပါဠိစကားလုံးဟာဘာလို့ပြောတာရောအာထုံမှုဘယ်ဟာရဲ့အာထုံမှုလုံးစိတ်ဤအာထုံမှုအဲ့ဒီစိတ်ကဘာတယ်မနောဝိညာဉ်ဤအာထုံမှုအာထုံမှုကြောင့်ဘာပေါ်လာတာရောမနောကမ္မပေါ်လာတယ်ဘယ်သူနဲ့အာထုတာရောစေတနာနဲ့အာထုလို့ဘာပေါ်လာတာရောမနောကမ္မပေါ်လာရဲ့ဟုတ်ကဲ့လားအဲ့ဒါဟာဘာလို့ပြောနေတာရောမိမိတို့တွင်နေတိုင်းဖြစ်နေသောပြောမှုလုံးမှုနှင့်ပတ်သက်၍မိမိစိတ်ကဥဆောင်နေတယ်ဆိုတဲ့သဘောကိုစဉ်းစားဖို့ဆင်ញင်ဖို့အဲ့ဒီဥဆောင်တဲ့စိတ်ထဲမှာဘယ်သူကနေပြီးအထုတ်နေတာရောစေရနာအထုတ်နေတာဟုတ်ပါလားအဲ့ဒီသဘောလေးတွေကိုသိဖို့ဟုတ်ကဲ့လားရိုးရိုးသင်ပေးပါတယ်စေရနာဆိုတာစိတ်ဆော်တဲ့တိုက်တွန်းတဲ့ဟုတ်ကဲ့လားစေရနာဤအဓိပ္ပာယ်ပြောစမ်းစိတ်ဆော်မှုတိုက်တွန်းမှုဒီလိုပြောပါလေဟုတ်ပါတယ်ဘယ်သူကစိတ်ဆော်တိုက်တွန်းတာရောစေရနာကစိတ်ဆော်တိုက်တွန်းစိတ်ဆော်တိုက်တွန်းနေဆိုတာဘာလို့လဲဆိုတော့အာထုတ်တာဘယ်သူကတော့စိတ်ကိုစိတ်ကိုစိတ်ဆော်တိုက်တွန်းလို့ဘာလို့လဲဆိုတော့မနောကမ္မဖြစ်လာတယ်အဲ့ဒီမနောကမ္မကဘာဖြစ်အောင်လုပ်သေးလို့ဝစီကမ္မဖြစ်အောင်နှုတ်ကအတန်တွေထွက်လာအောင်ဟုတ်ကဲ့လားလက်ကစာရီရေးအောင်กายกรรมวจีกรรมนักขุสะลงโกบดุวะหลุดไปดาเนาะมโนกรรมอ่ะไอ้มโนกรรมหลุดนี่ได้หาโกเบลุขอได้รู้มโนวิญญาณเนาะมโนวิญญาณรู้แล้วขอได้ดาพุทธภาษาสกาอตงนี่กวยอ๋อไอ้มโนวิญญาณอลุหลุดแต่วิญญาณโกแลบาหลุดขอได้รู้กรรมวิญญาณรู้ขอได้ดิอลุหลุดแต่วิญญาณမနောဝိညာဉ်ကိုပဲဘယ်လိုခေါ်သေးလို့ကမ္မဝိညာဉ်အဲ့ဒီတော့ဒီသဘာဝတရားတွေမိမိတို့နေ့စဉ်နဲ့အမျှပြောနေလုပ်နေတဲ့ကိစ္စတွေမှာဟောဒီမိမိတို့ရဲ့စိတ်ကဥဆောင်ပြီးတော့ပါဝင်နေတယ်ဆိုတဲ့သဘောကိုသိထားဖို့နော်အဲ့ဒီမှာဘာလို့ပြောနေတာတော့ခွဲကြံစိတ်ဖြာနိဟုတ်ကဲ့လားဘာလဲလို့ခွဲကြံစိတ်ဖြာနိအဲ့ဒီကိုအမှုအရာနှုတ်အမှုအရာများနော်ဆောင်ရွက်နေတာကိုတဲ့အခုခေတ်ကဘယ်လိုသုံးလုံးသိလား behavior ဟုတ်ကဲ့လား behavior ဆိုတာဘာပြောတာလို့ကိုအမှုအရာနှင့်နှုတ်အမှုအရာတို့ကိုဘာခေါ်လဲ behavior
သို့သောအဲ့ဒီကိုအမှုအရာနှုတ်အမှုအရာတို့ကိုဥဆောင်နေတာပါလေနော်မနောကမ္မဟုတ်ကဲ့လားမနောဝိညာဉ်ဥဆောင်နေတာနော်အဲ့ဒီမှာအဓိကစဉ်းစားရမယ့်အချက်ကဟောဒီပြောမှုလုံးမှုဆိုတာတွေကပါတယ်နော်အများနဲ့ဆက်သွယ်တယ်ပြောမှုလုံးမှုနှစ်ခုစလုံးပြီးဘယ်လိုနဲ့ဆက်သွယ်ရောဟုတ်ပြီအဲ့ဒါကြည့်ရအောင်နော်စိတ်แท้ก็โหหากูจั่นซี้นี่ล่ะอเมญเนี่ยเสร็จด้วยล่ะอืมไอ้นี่เฉ็ดกวยเอาถูกป่ะล่ะกูสိတ်แท้ก็จั่นซี้นี่ตรงอ่ะอเมญเนี่ยเสร็จด้วยล่ะไม่เสร็จด้วยปูနှုတ်ก็อตันถั่วล่ะยิงอเมญเนี่ยเสร็จด้วยดิอกูโหลเยยละยิงอเมญเนี่ยเสร็จด้วยดิถูกป่ะล่ะไอ้นี่တော့กายกรรมหมู่เนี่ยวจีกรรมหมู่ผิดพอล่ะတော့อะคาอเมญเนี่ยเสร็จด้วยดิကြားရမြင်ရတယ်နော်စိတ်แท้မှဖြစ်နေတုန်းကတော့အများနဲ့မဆက်သွယ်ဘူးသူတပားကမသိဘူးဟုတ်တယ်နော်အဲ့ဒီသဘောလေးတွေနားလည်အောင်စဉ်းစားဖို့ဟုတ်ကဲ့လားသူအစ်င့်နဲ့သူသဘောပေါက်ဖို့နားလည်ဖို့နော်အဲ့ဒီမှာအခုကိုယ်အမှုအရာရောနှုတ်အမှုအရာရောနှစ်ပါးစလုံးမလုပ်နေတာတော့အများနဲ့ဆက်သွယ်နေတော့ဆက်သွယ်ရေးလုပ်ငန်းကိုလုပ်နေတာဟုတ်ကဲ့လားသိဖို့အချက်ကပါတယ်တို့ကိုယ်အမှုအရာနှုတ်အမှုအရာနှစ်ခုစလုံးသိပါတယ်တို့အများနဲ့ဆက်သွယ်နေတော့ဆက်သွယ်ရေးလုပ်ငန်းကိုလုပ်နေတာဟုတ်ကဲ့လားအဲ့ဒီလိုပြည့်ပြည့်ချာချာတဘာဝတရားတို့လောက်ကင်နေပုံကိုနားလည်အောင်သဘောပေါက်အောင်ပိုင်းခြားတဲ့ဤပညာစီစစ်တဲ့ဤပညာဒါဒီဒေသနာကပြီးတာဒီလိုပိုင်းခြားတတ်စီစစ်တ္တမအဓိပ္ပာယ်ကိုပေါက်ရောက်နားလဲတယ်သို့သောအတိတ်ပဲပေါက်ရောက်အောင်နားလဲအောင်အခြေခံကဘယ်ပမာတည်ရတော့မိမိကိုယ်တိုင်တွေးတော်ဓာတ်စင်ကျင်ဓာတ်တဲ့ဉာဏ်ပညာပါမဓာတ်တွေကိုတွေးတော်နိုင်စင်ကျင်နိုင်တာအဓိကကပါတယ်ဉာဏ်ပညာဤအလုတ်ဟုတ်ကဲ့လားအဓိကဘုရားအလုတ်လို့ဉာဏ်ပညာကအလုတ်လုတ်ခြင်းပေမဲ့လို့ဉာဏ်ပညာလုတ်ဖို့စနစ်ကိုမရရင်ဘယ်လိုတွေးရမလဲဘယ်လိုစဉ်းစားရမလဲလို့မသိဘူးဟုတ်ကဲ့လားအခုစနစ်တကျတွေးနိုင်စဉ်းကျင်နိုင်အောင်သင်ပေးတယ်ခွဲခြားစိတ်ဖြာ၍ကြည်ဓာတ်အောင်သင်ပေးတယ်ဟုတ်ကဲ့လားအခုမိမိတို့ကိုယ်တိုင်နေစဉ်နဲ့အမျှလုတ်ကိုင်နေရဲ့ပါလေတို့ကိုအမှုအရာတွေနှုတ်အမှုအရာတွေဒီတဘာဝတရားတွေအလုတ်လုတ်နေတာကိုမိမိကိုယ်တိုင်ကဒီပညာမျိုးကိုမရရင်ခွဲခြားစိတ်ဖြာ၍မကြည့်တတ်မစဉ်းကျင်တတ်ဘူးဉာဏ်ပညာကိုမသုံးတတ်ဘူးဟုတ်ကဲ့လားအဲ့တော့အရေးကြီးတာကဘာကိုသင်ပေးနေတာလဲမိမိဤဉာဏ်ပညာကိုစနစ်တကျသုံးဓာတ်အောင်ဒီဒေသနာကသင်ပေးတာရိုးရိုးလေးပဲဘာကိုသင်ပေးနေတာလဲအများသူတကာနှင့်ဆက်သွယ်နေတော့ပါတယ်လို့ကိုအမှုအရာအများသူတကာနှင့်ဆက်သွယ်နေတော့နှုတ်အမှုအရာနှစ်ခုနဲ့လောကကြီးသွားနေတာအဲ့ဒါဘာအလုပ်လုပ်နေတာလဲဘဝအလုံးလုံးနေတာဘဝကိုတရုတ်ဖော်ပြီးတော့ဆောင်ရွက်နေတယ်ဆိုတာကဘာနဲ့လုံနေရလဲကိုကိုအမှုရရဲ့နှုတ်အမှုရရဲ့သို့တော်ဒီကိုအမှုရနှုတ်အမှုရနှစ်ခုထွက်ပေါ်လာအောင်ဘယ်သူကလုံနေရလဲစိတ်မနောကမ္မမနောကမ္မဖြစ်အောင်အားထုတ်တာဘယ်လိုလုပ်ပြရအောင်
စေရနာအဲ့ဒီတဘာဝတွေမိမိကိုယ်တိုင်တကယ်မိမိဤစိတ်အတွင်းမှာဖြစ်ပေါ်နေ၍နှုတ်အမှုရာတွေကိုယ်အမှုရာတွေပေါ်ထွက်နေတယ်ဆိုတာကိုသိပြီဟုတ်ကဲ့လားအဲ့ဒါတွေအကုန်လုံးခြုံငုံပြီးတော့သုံးသပ်တာဟာ behaviorism ခေါ်တယ်ဟုတ်ကဲ့လား behaviorism ကိုအခုခေတ် psychology လို့ခေါ်တယ်psychology ကနှုတ်အမှုရာကိုယ်အမှုရာလောက်ကိုပဲပြောတာဘာဖြစ်လို့တော့သိလားစိတ်ထဲမှာဖြစ်နေတာကိုမမြင်ရမသိရလို့မလိလနိုင်ဘူးလိလနိုင်တာဘာကိုပဲလိလနိုင်တာရောကိုယ်မူရနဲ့နှုတ်မူရကိုပဲလိလနိုင်တော့ကြောင်းဒါကိုပဲလိလပြီးတော့လိလတဲ့ပညာ modern psychology ဟုတ်ကဲ့လားအဲ့တော့အဲ့ဒီမှာအခုတစ်ဆင့်ပြီးတစ်ဆင့်နားလည်အောင်သဘောပေါက်အောင်ဆောင်ရွက်ရမယ်ပညာရက်တွေကျယ်ဝန်းတယ်သို့တော်လည်းပဲအခြေခံကိုတော့သိအောင်နားလည်အောင်ရှင်းပြရအောင်အဲ့တော့အခုကျွန်တော်ကဗာနဲ့ဆက်သွယ်နေတာရောကိုယ်အမှုအရာနှုတ်အမှုအရာနှစ်ပါးနဲ့ဓမ္မမိတ်ဆွေများနဲ့ဘာလုပ်နေတာရောဆက်သွယ်နေတာအဲ့ဒီလိုဆက်သွယ်လို့အခုဘာတွေကိုသိလာရအောင်တရားတော်မှာပါဠိသဘာဝကိုလိလာသောဤပညာကိုသိလာတယ်အခုဘာကိုသိလာတော့တရားတော်မှာပါဠိသဘာဝကိုလိလာသောအတ္တပညာရလာအဲ့ဒီသဘာဝကအခုဘာကိုပြောသေးတာတော့အမှုအရာနှင့်ပတ်သက်သည့် behavior ကိုပဲပြောသေးတာဟုတ်ပြီနော်အဲ့ဒီမှာတဲ့ဒီဒေသနာမှာက technical detail ခေါ်တယ်အသေးစိတ်ပြောထားတယ်မြောက်များစွာရှိတယ်သို့တော်လည်းပဲထိုက်တဲ့နေအားလျော်စွာတော့အခြေခံကြကြသိဖို့နားလည်ဖို့လိုလာအခုလိုနော်ဆက်သွဲနေတဲ့နေရာမှာအခုပြောသမျှအတန်ကြီးကြားတယ်ဟုတ်ကဲ့လားကျောင်းသမီးအတန်နေပါဖြစ်ရင်ရှားတယ်။ဘာဖြစ်လို့ရှားတာ။မိမိမှာရှိတဲ့နားနှစ်ခုကကောင်းနေလို့ဟုတ်ကဲ့လား။ဘာဖြစ်လို့ရှားတာလဲ။မိမိမှာရှိတဲ့နားနှစ်ခုကကောင်းနေလို့အတန်တွေကိုရှားတယ်။ဟုတ်ကဲ့လား။ပြီးတော့ဒီကြောက်တဲ့မုံပေါ်မှာရေးပြတာတွေကိုမြင်တယ်။ဘာဖြစ်လို့မြင်တာလဲ။မျက်စိနှလုံးကကောင်းနေလို့မြင်တယ်ဒါအခြေခံဟုတ်ပြီနော်အဲ့ဒီမှာတဆင့်တက်အခုလိုပြောသမျှအတန်နားသို့ရောက်အောင်သေပြီးတဲ့သဘာဝဟုတ်ကဲ့လားအခုပြောတဲ့အတန်တွေကိုဘယ်ကိုရောက်အောင်လို့နားကိုရောက်အောင်သေပြီးတဲ့သဘာဝရှိသေးတယ်ဟုတ်ကဲ့လားအဲ့ဒီမှာအဓိကကအဲ့ဒီနားကိုရောက်အောင်လုပ်ပေးနေတဲ့အထက်မှာဘယ်သူကအရေးကြီးဦးလေးဟုတ်ကဲ့လားဒီလေးထဲမှာဘာလေးတွေပါလာတာလဲအတန်ဖလိုင်ဒီအတန်ဖလိုင်လေးတွေဘယ်သူကပယ်လာတာလဲလေကသေးလာသေးလာလို့ပဲရောက်လာတော့နားရောက်နားကိုရောက်မှဘာဖြစ်တာတော့ရှားတာနော်အဲ့ဒီမှာအတန်နေထွက်လာအောင်လောက်တာကနှုတ်ကလောက်တာအတန်နေထွက်အောင်လောက်တဲ့နှုတ်ကထုတ်လိုက်တဲ့အတန်လှိုင်းနေနှုတ်ကဘာတွေထုတ်လိုက်တာလဲတန်လှိုင်းနေအဲ့ဒီအတန်လှိုင်းနေဘယ်ကသေးလာတာလဲလေကအဲ့ဒီလေကဘယ်ထိအောင်သေးလာတာလဲနားထိအောင်သေးလာအဲ့ဒီအတန်လှိုင်းနဲ့နားနဲ့ဘာလို့ကြတာလဲအဲ့ဒီလေကသေးလာတဲ့အတန်လှိုင်းနဲ့နားနဲ့ထိတော့မှ
ဘာပေါ်လာတာလဲဘုရားခြင်းဟုတ်ကြလားအဲ့ဒီသဘောတွေတကယ်အဟုတ်အလုံးလုံးနေတာနော်ဘုရားဆိုတဲ့ကိစ္စလေးတစ်ခုဖြစ်ဖို့အတွက်ပြောတဲ့လူကအတန်ဖွဲ့အောင်ပြောနိုင်မှာပြောလိုက်တဲ့အတန်ဆိုင်ရာပြောသူနဲ့နားထောင်သူဤကြားထဲမှာဒါရှိမှာလေရှိမှာအဲ့ဒီလေကအတန်ဆိုင်လေးတွေကိုပြေသွားတယ်အဲ့ဒီအတန်ဆိုင်လေးတွေနဲ့ဘယ်သူနဲ့ထိမှာတော့နားနဲ့ထိမှာဘာဖြစ်တာလဲကြားခြင်းဖြစ်တာဟုတ်ပါလားဒါဟာသဘာဝတရားဟုတ်ပြီနော်အဲ့ဒီမှာတတိချာချာစဉ်းစားရမယ့်အခြေခံအချက်ကလေးတွေဒေသနာကပြောတယ်ဟုတ်ကဲ့လားဟောဒီအတန်လှိုင်းဟောဒီလေးလေးဒီမှာပါတယ်နော်နှုတ်ဟုတ်ကဲ့လားဒီမှာပါတယ်နော်နာဒါကနာကဓမ္မမိတ်ဆွေများပိုင်တဲ့သောတပ္ပစာရနာအခြေယုတ်နော်နှုတ်ကကျွန်တော်ဆီမှာရှိတဲ့ဟာဟုတ်ကဲ့လားနောက်ပြီးတော့ဒီအတန်ဆိုင်လေးတွေဘယ်သူကထုတ်လိုက်တာနော်နှုတ်ကထုတ်လိုက်ဘယ်သူကတဲသွားတော့အဲ့ဒီဘယ်ထီအောင်တဲတော့နားထီအောင်တဲပြီးနားနဲ့လေလှိုင်းနဲ့ထီတော့ပါဖြစ်တော့ဟုတ်ပါပြီဒီသဘောအစဉ်ဆက်ကိုတစ်ခုနဲ့တစ်ခုပိုင်းခြားတတ်တဲ့ပညာပါမဟုတ်ကဲ့လားအခုပြောတာကကျွန်တော်ဒီကနှုတ်ကပြောတာ။ဘာတွေထွက်လာလဲ?အတန်ဆိုင်ကြီးကပဲလာတယ်။နားလား။ဘာဖြစ်လို့လာတာလဲ?လေရှိလို့။အဲ့ဒီနားနဲ့အတန်ဆိုင်နဲ့ထိမှဘာဖြစ်တာလဲ?ဟုတ်ပြီ။အဲ့ဒီမှာအခုပြောမယ့်အချက်ကအရေးကြီးတယ်။ဟုတ်ကဲ့လား။နှုတ်သည်ယုတ်တရား။နှုတ်သည်ဘာတရားလဲ?ယုတ်တရား။ယုတ်ဓာတ်အတန်ဆိုင်သည်ယုတ်တရားယုတ်ဓာတ်လေသည်ယုတ်တရားယုတ်ဓာတ်နားသည်ယုတ်တရားယုတ်ဓာတ်သို့တော်ဟောဒီကြားခြင်းကြတော့ဘာပါလာလဲအာကြား၍သိသောစွမ်းအားသည်ပါတယ်နော်နန္ဒဟုတ်ကဲ့အဲ့ဒီနန္ဒနော်ဘာကိစ္စဆောင်ရွက်ပေးတာလဲကျားကိစ္စကိုဆောင်ရွက်ပြီးတော့နန္ဒဟုတ်ကဲ့လားအဲ့တော့ကြားခြင်းထဲမှာဘာပါလို့နန္ဒပါလေဘလူနဲ့တွဲလို့လို့အတန်နဲ့တွဲလို့အတန်နဲ့ဘလူနဲ့တွဲတာလို့နန္ဒနဲ့တွဲမှဘာပေါ်လာတာလဲအဲ့ဒီအကြောင်းညာသေးသေးချာချာခွဲကြရမယ်အချက်မိမိကိုယ်တိုင်နေတိုင်းကြားနေတယ်အကျိန်ပေါင်းများစွာကြားနေတယ်အဲ့ဒီထဲမှာဘာနဲ့ဘာနဲ့ပူးပေါင်းနေတာလဲအတန်နဲ့နန္ဒနဲ့ဟုတ်ကဲ့လားအဲ့ဒီနှစ်ခုပူးပေါင်းမှဘာဖြစ်တာလဲကြားခြင်းဖြစ်တယ်အဲ့ဒါကိုကွယ်ကွယ်ပြားပြားစဉ်းစားဓာတ်ဖို့အခြေခံပညာအဖြစ်နဲ့သင်ပေးနေတာဟုတ်ကဲ့လားအခုကြားတယ်ဆိုတဲ့ထဲမှာဘာနဲ့ဘာနဲ့ပါလို့အတန်ဓာတ်နဲ့နန္ဒနှစ်ခုတွဲမှဘာဖြစ်တာလို့ကြားခြင်းဖြစ်တာအဲ့ဒါသေးသေးချာချာစဉ်းစားဖို့အချက်เนาะအဲ့တော့အဲ့ဒီမှာနှုတ်ကပြောလိုက်တဲ့ဟာတွေအတန်ဆိုင်နေအလုံးကဘာတွေလို့အတန်ဆိုင်နေအလုံးကဘာတွေလို့ဝဇိကမတွေဟုတ်ကဲ့လားအတန်ဆိုင်နေအလုံးကဘာတွေလို့ဝဇိကမ္မလေအဲ့ဒါဟာဘာရှိမှာတော့လေရှိမှာအဲ့ဒီလေရှိတော့ဘယ်ရောက်လာတော့နားရောက်လာဟာနော်အဲ့ဒီနားဆိုတဲ့ဟာဟာမိမိမှာရှိတော့ပါတယ်လို့ကရိယာပစ္စည်းနားဟာပါတယ်လို့ကရိယာပစ္စည်းနော်ဘာလို့ပြက်ကရိယာပစ္စည်းရောအတံဖန်သောပစ္စည်းရိုးရိုးလေးပဲနားဆိုတာပါတယ်လို့အတံဖန်သောပစ္စည်းနားကအတံဖန်နိုင်လို့ဖန်ပြီးတော့ तू ကဘာလုပ်လိုက်တာလဲအကြာဖြစ်အောင်လုပ်တာအဲ့ဒီအချက်အ
အလွန်ခက်တယ်နော်နားဟာဘာလို့ဖမ်းလိုက်တာတော့အမှန်ဆိုင်ကိုဖမ်းလိုက်တယ်ဖမ်းရုံနဲ့နဲ့ပြီးလားဘာထပ်လုပ်လိုက်တာတော့ကြားခြင်းထုတ်တယ်နားကအမှန်ကိုလည်းဖမ်းတယ်ကြားခြင်းဆိုတဲ့သဘောတရားကိုလည်းထုတ်ပေးတယ်နားရဲ့အလုပ်နော်အဲ့ဒီဟာကိုအေးလေးချာချာစဉ်းစားရမယ်နော်ကြားခြင်းကိုသူကထုတ်ပေးတာရောနားကထုတ်ပေးတာနားကပထမအဆင့်ပါလုပ်လိုက်တာရောအတန်ကိုဖမ်းလိုက်တယ်ဖမ်းလို့ရတဲ့အတန်ကိုဘာဖြစ်အောင်လုပ်တာရောအဲ့ဒီအလုပ်အလုံးဖြစ်ပါတယ်နော်ကြားခြင်းဆိုတဲ့သဘောဖြစ်အောင်ဘာပါမှာရောကြားခြင်းဖြစ်အောင်ဘာပါမလို့နန္ဒပါမနန္ဒမပါရင်ကြားခြင်းကိုမဖြစ်နိုင်ကြားကိုမကြားနိုင်ဟုတ်ကဲ့အခုကျွန်တော်တို့ဒီထွင်ထားတဲ့ဒီရေဒီယိုတို့နော်တယ်လီဖုန်းအမျိုးမျိုးတို့သူတို့ဘာလုပ်ပေးနိုင်တာတော့အတန်လေးကိုဝေးရကအဝေးရက်သေးလာပေးနိုင်တယ်အခုနားကိုရောက်အောင်အတန်တော့ဖို့ပေးနိုင်တယ်။ကြားအောင်ဆက်နဲ့လုံနိုင်လား။အဲ့ဒီအချက်ဟာစဉ်းစားရမယ့်အချက်။ကြားအောင်အခုလူတို့တီထွင်ထားသောဆက်နဲ့ကြားခြင်းဖြစ်အောင်လုံနိုင်သလား။မလုံနိုင်ဘူး။ဟုတ်ကဲ့လား။ကြားခြင်းဆိုတာဟာအတန်တသက်မဟုတ်ဘူး။အတန်နဲ့ဘာနဲ့တွဲနေရလဲ။နန္ဒန်နဲ့တွဲတာနန္ဒနဲ့တွဲမှဘာဖြစ်တာလို့ကြားခြင်းဖြစ်တယ်အဲ့ဒီကိစ္စသေးသေးချာချာစဉ်းစားရမယ်ကိစ္စအဲ့တော့ကြားတိုင်းကြားတိုင်းအတန်ကြားခြင်းတွေမှဘာတွေထွက်လာလဲနန္ဒတွေထွက်လာဟုတ်ကဲ့မလားဘာတွေထွက်လာတော့နန္ဒတွေထွက်လာတာဘယ်ဒီချိန်နော်ကြားတိုင်းကြားတိုင်းဘာဓာတ်တွေထွက်လာတာလဲအဲ့ဒီသဘောကိုရောက်အောင်ဉာဏ်ကစဉ်းစားနိုင်ဖို့ဒီဒေသနာကရှင်းလင်းပြတယ်ကြားတိုင်းကြားတိုင်းဘာတွေထွက်နေလို့အနန္တတွေထွက်နေတယ်အဲ့ဒီသဘောကိုဉာဏ်ကရောက်ဖို့အလွန်ခက်ပါတယ်သို့သောဒီဒေသနာကဒီတဘာဝတွေကိုတဆင့်ပြီးတဆင့်သဘောပေါက်အောင်သင်ပေးတယ်ဟုတ်ကဲ့အဲ့ဒီမှာဟောဒီအတန်လှိုင်းဆိုတဲ့ယုတ်တရားနားဆိုတဲ့ယုတ်တရားသူတို့နှစ်ခုပါလို့တာတော့အတန်လှိုင်းနဲ့နားနဲ့ပါလို့တူထိရအတန်လှိုင်းနဲ့နားထိရဲ့အချိန်ဘယ်နဲ့ဘယ်နဲ့လို့အတန်လှိုင်းနဲ့နားနဲ့ထီတော့အချိန်အခုဘာလို့စကားပြောနေတာလဲအချိန်အဲ့ဒီအတန်လှိုင်းနဲ့နားနဲ့ထီတော့အချိန်ယွင်းဘာဖြစ်တုံးကြားခြင်းဖြစ်တယ်ကြားခြင်းဆိုတာလည်းပဲသူ့အချိန်နဲ့သူဖြစ်တာဘယ်အချိန်လေးမှာဖြစ်တာတုံးအတန်လှိုင်းနဲ့နားနဲ့ထီတဲ့အချိန်လေးမှာဘာဖြစ်တယ်ကြားခြင်းဖြစ်တယ်ကြားခြင်းဖြစ်တယ်ဆိုတဲ့အဲမှာဘာကိုထုတ်ပေးလိုက်တာတော့အနန္တတေထွက်လာတယ်ဟုတ်ကဲ့လားအဲ့ဒီသဘောကိုစဉ်းစားဖို့စဉ်းကျင်ဖို့နော်အဲ့ဒီသဘောကိုစဉ်းစားဖို့စဉ်းကျင်ဖို့လို့ပြောတဲ့အချိန်မှာဟောဒီအဓိကပါတယ်နားဆိုတော့ကရိယာနားဆိုတော့ပါတယ်ကရိယာဒီကရိယာရဲ့ထူးခြားချက်ကအတန်လှိုင်းကိုဖမ်းနိုင်ုံနဲ့မကသူကဘာလို့ပါထုတ်နိုင်တာလဲ။ကြားခြင်းကိုထုတ်တယ်ဆိုတာဘာဓာတ်ကိုပါထုတ်တာလဲ။အဲ့ဒီသဘောတို့ရောက်အောင်မိမိဤဉာဏ်ကိုသုံးရမယ်။နားဟာဘာလို့ထုတ်ပေးနိုင်လို့နန္ဒတ်ကိုထုတ်ပေးနိုင်။ဘာနဲ့တွဲထုတ်ပေးတာလဲ။အဲ့ဒီတော့အဲ့ဒီတော့သဘာဝတရားများအလုံးလုံးနေဘုံကိုစဉ်းစားတဲ့အခါအတန်ဟိုင်းကယုတ်တရားနားကလည်းပဲယုတ်တရားအတန်ဟိုင်းနဲ့နားနဲ့ထိတဲ့အချိန်လေးမှဘာထွက်လာလဲကြားခြင်း
ပြားခြင်းဆိုတဲ့အထက်မှာဘာပါလို့နန္ဒပါလေအဲ့ဒီတော့အဲ့ဒီတော့စကားလုံးနေထတ်တလဲလဲကိုယ်တိုင်းသုံးနေတဲ့သဘောဟောဒီမှာပါတယ်လို့ဝိသီကာမတွေကပါတယ်လို့ရုပ်တရားဟုတ်ကဲ့လားရုပ်တရားနားကတော့ပါတယ်လို့ရုပ်တရားသို့တော့ပြားခြင်းဖြစ်လာတဲ့အခါကျတော့ရုပ်တရားတက်တက်ပဲလားမဟုတ်တော့ဘူးဟုတ်ကဲ့လားကြာခြင်းဖြစ်လာတော့ဘာပါလာတော့နန္တရားပါလာအဲအဲ့ဒီဟာကိုမလုပ်ရမှာတော့ကိုယ်ပိုင်ဉာဏ်နဲ့စဉ်းစားဖို့ဟုတ်ကဲ့လားဘာလို့စဉ်းစားရမှာတော့ကြာခြင်းအကြောင်းကိုစဉ်းစားဖို့ကြာခြင်းဆိုတော့အဖြစ်အခုကြားနေတဲ့အချိန်မှကြားနေတဲ့နာကလေးဒီဘုသူ့ကိုဖန်နော်။မန်ဖိုင်းကိုဖန်နေ။ပြီးတော့ဘာကိုထုတ်တို့ကြားခြင်းကိုထုတ်။ထုတ်တဲ့အခါကြားခြင်းထဲမှာဘာပါရော။နန္ဒပါရော။နန္ဒပါလို့ကကြားခြင်းဖြစ်တာ။နန္ဒမပါရင်ကြားခြင်းကိုမဖြစ်ဘူးအတန်ဟာအတန်တိုင်းပဲနေမယ်။ဟုတ်ကဲ့လား။အဲ့ဒီသဘောတွေကိုစင်စာတပ်ပြီဆိုရင်ဘာနဲ့ဘာနဲ့ခွဲနေတာရောယုတ်တရားနဲ့အဲ့ဒီသဘောကိုအခြေခံကြကြသိဖို့အခုဘာနဲ့ဘာနဲ့ခွဲနေတာရောယုတ်တရားနဲ့နန္တရားဟုတ်ကဲ့လားယုတ်တရားနဲ့နန္တရားနှစ်မျိုးစလုံးမိမိခန္ဓာမှာအမြဲဖြစ်နေတယ်ဟုတ်ကဲ့လားယုတ်တရားနဲ့နန္တရားနှမျိုးစလုံးမိမိခန္ဓာမှာအမြဲတမ်းဖြစ်နေရဲ့ဟုတ်ကဲ့လားအဲ့တော့အခုသင်ပေးတဲ့အကြောင်းအရာတွေကတစ်ဆက်တစ်ဆင့်ပြီးတစ်ဆင့်သွားနေရတာများစွာသောအစ်နေပါလာတယ်တစ်ခုစီတစ်ခုစီကိုနားလည်ဖို့သဘောပေါက်ဖို့လိုတယ်အဲ့ဒီလာဟာတွေလိုလာတော့ဒါတွေအခုပြန်ပြီးတော့ကက်ဆက်နားထောင်နော်ပြောတဲ့အကြောင်းညာကိုကိုယ်တိုင်ရေးထားတဲ့မှတ်စုကိုသေးသေးချာချာဖတ်မှနားလည်မယ်အဲ့တော့အခုအလုံးလုံးနေတာဘာတရားနဲ့ဘာတရားတို့ဟုတ်ပါပြီအလုံးလုံးနေတာဘာလဲတို့ရုပ်တရားနဲ့ဉာဏ်တရားဘာအလုံးလုံးကြတော့ကြာကိစ္စဘာအလုံးတော့အဲကြာကိစ္စကိုအလုံးလုံးနေတာဘယ်သူနဲ့ဘယ်သူလုံးလုံးနေတာနန္တရားသဘောကိုသိပြီနော်အဲ့ဒီတော့တရားကိုရှင်းပြတဲ့အခါဘာအဓိကထားပြီးပြောတာရှင်းရုပ်နံကွဲမှုရုပ်နံကွဲမှုဆိုတဲ့စကားလုံးကိုထပ်တလဲလဲမပြောဘူးလားသို့တော်ရုပ်နံကိုကွဲအောင်အခြေခံတဘာဝကိုသင်မပေးဘဲနဲ့ယုံနံကိုမခွဲတတ်ဘူး၊ကွဲလဲမကွဲဘူး။ဟုတ်ကဲ့လား။အခုပြောတဲ့အဆင့်များကိုတဆင့်ပြီးတဆင့်ဉာဏ်ကိုသုံး၍စဉ်းစားတတ်ရင်ဘာခွဲရမှာလဲ။ယုံနံခွဲရမယ်။အရေးကြီးတဲ့အချက်ပါလေလို့ယုံနံကွဲအောင်သိဖို့အခုဘယ်ကိစ္စမှာယုံနံခွဲနေတာလဲ။အဲကြာကိစ္စကြာကိစ္စတို့အလုံးလုံးပုံအခုလိုစနစ်တကျဖျားရှင်ဤဒေသနာမှပါတဲ့အတိုင်းသဘောပေါက်အောင်စဉ်းစားတတ်ရင်ဘာကွဲလာရောယုတ်တရားနဲ့နန္တရားကွဲပြားလာဟုတ်ကဲ့အဲ့တော့အဲ့ဒီယုတ်တရားနဲ့နန္တရားနော်နံတရားကိုပါခေါ်ရုံနာမယုတ်တရားကိုပါခေါ်ရုံရူပသူတို့ကို क्वे ပြအောင် क्वे ဉာဏ်ကြည့်တာ क्वे ဉာဏ်ကြည့်တဲ့စကားကိုဘယ်လိုခေါ်ရုံပြိစေတာပါတယ်ရုံနာမရူပပြိစေတာ क्वे ဉာဏ်တက်လို့သိတဲ့ဟာကိုပါခေါ်ရုံဉာဏ်
အဲ့တော့ဘယ်လိုပြောလိုက်တာတော့နာမရူပပရိစ္ဆေဒဉာဏ်သို့တော့အဲ့ဒီဉာဏ်ဉာဏ်နဲ့ပြောနေတာဟာအခုပြောရဲ့အချက်အလက်တွေကိုအခြေမခံပဲနဲ့ဒီဉာဏ်ကပေါ်မှာလားမပေါ်ဘူးဟုတ်ကဲ့လားအခုအယောပြောနေတဲ့အချက်အလက်တွေကဘာတွေလို့ပညာအခုပြောနေတာတွေဘာတွေလို့ပညာအဲ့ဒီတော့ပထမနာမရူပပရိစ္ဆေဒဉာဏ်ပေါ်ခြင်းယင်နာမရူပပရိစ္ဆေဒပညာကိုသင်ရမယ်ဟုတ်ကဲ့လားအခုဘာလို့တဲ့ပညာသင်ပေးတာတော့နာမရူပပရိစ္ဆေဒပညာဟုတ်ကဲ့လားဘယ်ထဲမှာတော့ကြားကိစ္စတဲ့မှာဟုတ်ကဲ့လားအဲ့ဒီလိုသင်ကြားပေးလို့သဘောပေါက်လားနားလည်လားပြီးတော့ကိုယ်ကိုယ်တိုင်ကတိလာပြီဆိုတော့ဖခင်ကသင်ကြားပေးတဲ့နိုင်ယုံနှစ်ပါးကွဲအောင်လုပ်ကွဲအောင်လုပ်ဆိုတဲ့ဆရာများအဆူဆုံးမှကိုအခုပါလိုက်တာတော့နားလေလာပြီဘယ်လိုခွဲရမလဲဘယ်လိုကွဲပြားအောင်စဉ်းစားရမလဲသင်ကျင်ရမလဲဆိုတဲ့အတတ်ပညာဒါဟာပါတယ်လို့အတတ်ပညာဟုတ်ကဲ့ဒီအတတ်ပညာကိုမတင်อยู่ပဲနဲ့တော့နံတရားနဲ့ယုတ်တရားကိုခွဲဖို့မလွယ်ဘူးဟုတ်ကဲ့လားအခုဘယ်ကိစ္စပေါ်မှာတည်ပြီးခွဲနေတာတော့ကြာကိစ္စဟုတ်ကဲ့လားအဲ့ဒီမှာထူးခြားတဲ့သဘာဝတွေအများကြီးပါတယ်သို့တော်လည်းပဲထိုက်သိမ့်သည့်အားလျော်စွာသိအောင်တော့ပြောရမယ်ဟောဒီမိမိရဲ့နားလေးဟာနော်မိမိရဲ့နားလေးဟာဘလောက်သွမ်းတယ်လဲဆိုရင်ဝင်လာတဲ့အတန်ဆိုင်ကိုလည်းဖန်နိုင်တယ်ပြီးတော့ဗာပြန်ထုတ်နိုင်နော်ကြားချင်းကိုလည်းထုတ်နိုင်ကြားချင်းကိုထုတ်တဲ့အခါဗာဓာတ်ကိုထုတ်နေရတော့နန္ဓာတ်ကိုထုတ်နေတာဟုတ်ပါလားအဲ့ဒီသဘောလေးကိုသိရင်နဲ့ဟောဒီနားဆိုတော့နားဟာသာမန်ယုတ်တရားတို့နဲ့တူလားမတူဘူးသူဗာသွမ်းအားရှိတော့နန္ဒတ်ကိုထုတ်နိုင်တော့စွမ်းအားဘယ်မှာရှိတာလို့အဲ့ဒီအချက်ကိုနားလည်ရမယ်နားဆိုတော့နာမဗာစွမ်းအားရှိဦးအတန်မှပြီးအကြာသို့ရောက်အောင်ပို့ပေးနိုင်တော့စွမ်းအားသည်ဘယ်မှာရှိတာလို့နားမှာရှိတာအဲ့တော့နားဟာပါမန်ယုတ်တရားလားမဟုတ်ဘူးအဲ့ဒါညာကညာကသိရမယ်နားဆိုတာဟာတာမန်ယုတ်တရားတော့မဟုတ်ဘူးဘာဖြစ်လို့သူ့မှာအစွမ်းရှိတယ်ဘာအစွမ်းရှိလို့နန္ဒတ်ဆိုတော့ကြားခြင်းကိုထုတ်လုံနိုင်သည့်အစွမ်းဘယ်မှာရှိလို့နားမှာရှိတယ်ဟုတ်ပြီနော်အဲ့ဒီလိုထူးခြားသောအရာအချင်းရှိသည့်နားဟာနော်ဒီလိုကြားခြင်းဖြစ်အောင်လူတို့အခုတက်နေတဲ့ electronic method နဲ့လုပ်လို့ရလားမရဘူးကြားအောင်တော့ဘယ်လိုမှလုပ်လို့မရဘူးဟုတ်ကဲ့လားအတန်ကိုတော့ဤမျိုးမျိုးနဲ့လုပ်နိုင်တယ်အဲ့ဒီတော့အဲ့ဒီမှာစဉ်းစားရမယ့်အချက်ပါလားနားဟာတာမန်လူတို့သိနေသောယနေ့သိပ္ပံနဲ့တော့နားဖြစ်အောင်မလုပ်နိုင်ဘူးဟုတ်ပြီနော်အဲ့ဒီအချက်မှဘာပါလာလဲသိရဟောဒီနားဆိုတော့နားသည်တဲ့သာမန်မဟုတ်ဘူးတဲ့အားရတယ်ကမ္မဆိုတော့ကံစွမ်းအားဟုတ်ကဲ့လားနားကိုဗာနဲ့တည်ထဲတာနော်ကံစွမ်းအားပါနားကိုတိဆောက်တဲ့နေရာမှာဗာစွမ်းအားပါလို့ကံစွမ်းအားပါတယ်ဟုတ်ကဲ့လားအဲ့ဒီကံစွမ်းအားဘယ်ချိန်ကစခဲ့တာလဲမိမိကိုယ်တိုင်မသိတော့ညာလည်းပဲစာပေမှာပါတယ်စိတ်ပံပညာမှာပါတယ်ကိစ္စကပါတယ်ပဋိသန္ဓေတည်ခြင်းကိစ္စပဋိသန္ဓေတည်တဲ့အချိန်မှဒီကလေးလေးရဲ့ယူပက်ခန္ဓာထဲမှာဒီနာဆိုတော့ကရိယာပါလာဟုတ်ကဲ့လားဘယ်တဲ့ကတည်ပေးလိုက်တာရော
ပဋိသေရီတဲတဲ့အဲဒီပဋိသေရီတဲတုန်းကဘာစွာအာတုကံစွာအာသူကဘာပါလာအောင်လုပ်ပေးတာနော်နားဖြစ်လာအောင်လုပ်ပေးတာအဲ့ဒီနားရဲ့အစွမ်းဟာဘာတွေပါထုတ်နိုင်ရတော့နန္ဒတ်တွေထုတ်နိုင်တဲ့စွမ်းအာဟုတ်ကဲ့ဘယ်ချိန်လေးရရတာလို့ပရိသေရီတဲတဲ့ကဘယ်သူကထောက်ပံ့လိုက်ရတော့ကံစွမ်းအာကအဲ့ဒီမှာဒေသနာကပြောထားတဲ့အကြောင်းအရာတွေအပြည့်တဝင်းလေ့လာစရာရှိတယ်ဒီကနေ့အချိန်နဲ့အဲ့ဒီကံစွမ်းအားကနော်ကံစွမ်းအားကဆောင်ရွက်ပြီးလို့ပါတယ်နော်နားဆိုတော့ထူကြသည့်ယုတ်တရားမိမိမှပါလာတာဟုတ်ပြီနော်နည်းနည်းလေးရှင်းပြအကြောင်းကပဋိသရေတဲကလေးကနားမကောင်းလို့မကြားတဲ့ကလေးတွေ့ဘူးရဲ့မဟုတ်လားအဲဒီတော့ခွဲခြားနိုင်တဲ့အချက်ပါတယ်နော်နာဟာလူတိုင်းမကောင်းဘူးမွေးလုံးကတည်းကပဋိသေရတဲတဲကနာမကောင်းတဲ့လူလေရှိတယ်အဲ့ဒါကိုအဖြေပေးတာဘယ်သူကလဲအာကံစွမ်းအားနေတဲ့ပဋိသေရမှနာကောင်းကောင်းမပါမပါလို့ပါဖြစ်လို့မကြောက်အဲ့ဒီတော့ဘယ်တွေကလာခဲ့တာလဲပဋိသေရတဲတဲကဘာစွမ်းအားနဲ့လာတာလဲကံစွမ်းအားကပြည့်ပြည့်ဝဝပြီးမှနာကောင်းတယ်ဟုတ်ကြလားအဲ့ဒါဟာဘာအကြောင်းကိုပါသိဖို့လို့ကံအကြောင်းကိုပါသိဖို့အဲ့တော့ကျွန်တော်တို့ဒီလိုအခုလေးလာနေတဲ့အကြောင်းအရာတွေကညာတယ်တစ်ခုနဲ့တစ်ခုဆက်ရမှာလေညာတယ်သို့တော်ညာလည်းပဲအခုပြောသမျှတွေဟာကျွန်တော်တို့နားလည်နိုင်လောက်သောသဘာဝတရားတွေဟုတ်ခုလားအဲ့ဒီအကြောင်းအရာတွေကိုတစ်ခုစီတစ်ခုစီဆက်စားပြီးတော့စဉ်းစားဖို့ပထမဥဆုံးဘာအကြောင်းကိုပြောခဲ့တာနော်ပထမဥဆုံးဘာအကြောင်းပြောတာနော်ဘဝအကြောင်းပြောတာဘဝဆိုတာဘာနဲ့တည်ဆောက်တာတော့အလုတ်သုံးမျိုးနဲ့တည်ဆောက်ပါတယ်လေစိတ်အလုတ်နှုတ်အလုတ်ကိုယ်အလုတ်အဲ့ဒီထဲမှာအခုဘာအလုတ်ကိုလေ့လာလိုက်တာနော်နှုတ်အလုတ်ကိုလေ့လာတယ်အဲ့ဒီလေ့လာတဲ့အထက်မှာလိုအပ်တဲ့အခြေခံချက်ကလေးတွေကိုလည်းသိလာတယ်သိလာတဲ့အခါနာမ်ဆိုတဲ့သဘောရုပ်ဆိုတဲ့သဘောအလုတ်လုတ်ကြဘုံမိမိမှရှိတော့နာဆိုတော့နာသည်သာမန်မဟုတ်ဘူးဟုတ်ကဲ့လားဘယ်အချိန်လေးကပါလာတာလဲပရိသေတဲတဲကဘာစွမ်းအားထက်လို့ကံစွမ်းအားထက်လို့အဲ့တော့ဒီသဘောတွေကိုနှလုံးသွင်းထားသင်ကျင်တတ်လာရင်တဲ့ဒီဗုဒ္ဓရှင်တော်ဖျားဟောကြားတော်ဒေသနာဆိုတာဟာဘယ်ပုံဘယ်နည်းတည်ဆောက်ထားတယ်ဟုတ်ကဲ့လားဒါကိုပါခေါင်းတည်ရလား structure of buddhism ခေါ်တယ်ဟုတ်ကဲ့လားသူ့ရဲ့ structure ကိုမြင်နိုင်တယ်ဟုတ်ကဲ့လားပြီးတော့မှဒါကိုလေ့လာမယ်ဆိုရင်ဘာလို့လဲ system ခေါ်တဲ့စနစ်လို့ရင်အဲ့ဒီစနစ်တွေဟာနီးကြမှာဘာခေါ်လို့မက်သတ်ပါတယ်ဟုတ်ကဲ့သင်နီးစနစ်ရှိတယ်အဲ့တော့ဒီပညာရပ်တွေကိုကျွန်တော်တို့အခုကံကောင်းလွန်းလို့သင်ယူလို့ရတယ်ဟုတ်ကဲ့အဲ့တော့မိမိတို့ဒီလိုသိမ့်မွေသောဘုရားရှင်ဤဒေသနာများကိုသင်ယူရတယ်ဆိုတာဟာအတိတ်ကလည်းကံတရားတွေကအထောက်ကူပြုလို့ဒီလိုလာပြီးတော့သင်ယူနိုင်ကြတာအဲ့တော့မိမိတို့ကိုယ်တိုင်ကံကောင်းမှန်လဲသိပြီးတော့မိမိတို့ဤကံအားများဉာဏ်အားများတိုးတက်ပြီးတဲ့တိုးတက်ပြီးတော့ဘုရားရှင်ဤဒေသနာများကိုလေ့လာပြီးတော့အဆင့်အမြင့်ဆုံးဖြစ်တဲ့ငြိမ်းချမ်းရာနိဗ္ဗာန်မဲ့ဖို့ကိုရောက်အောင်အားထုတ်နိုင်သောပုဂ္ဂိုလ်ဒုမြာဖြစ်ကြပါစေ။